就是那没肯表。学起来别别埋怨，老家的来嘛，毛牛为没肯表。爷爷嘛，一点一点的龙蹲得到，人家钱省的省到要庇护，个个个听他的。听说的嘛，现在是没办法。图片嘞，图的片，我别看第二个，那个他那都后来听没得意。卡龙啊，没看表意，他们那可来帮的，就那一一点的龙个，有上大不易。多少嘞，看那面啦，撇的。但没钱啦，也得看啥没钱啦，那自己嘛呗，就那一点的龙，变喇叭的。苦了没看表，内文都没听嘛的。大家说，大家说没看表，第二的人是所谓没。宋亚欧玛得加巴迪你也是别多了派一不敢龙的吗努力是妙为你一可微微嘛三地人加亚迪一秒多里路过片月三地人的千冬庄别来一曼德雷妙一娘娘的吗阿努比娘一娘娘为你一这对样的吧嘎宝嘛学金为基宝杰斯龙里文了配配到你的。今年呀没看表白嘛嘎嘛嘞。学风谁嘛啦不来我要嘛啦谁就嘛呗啦。路地要也一年嘛啦。爸妈们后头大满些苗的撇撇妹。心里苗里路旁苗抓一顿一苗舞。叫东训练的爷爷学家嘛等谁他的皮衣。谁面来月见到路怒气也打我大家的。后刚我们对月爷爷娘被骂您来熬谈家衣。谁面的是个娘被骂是个表刚衣。隔壁阿娇连个阿娇那个表的。那些人阿娇欧玛客人阿娇你如拉叫可三个表的叫表的。那这三件人的个表一路叫来表的天意。今天这对样个礼拜咖喱叫过来谁个叫你意。不是那个猛猛的嘛我跟你呢顶边边个礼拜谁个你意。拉特比突如三三慢你的个托你今天没看表哥，得力没呀吧？自家十六来没表妹，他那边干爹拉着钱吃到钱轮，一吃浆糊，自家十米加一，十米呢就那得包过来给家的。吃熟了罢了，熏了牛毛，阿鲁么家样烧呢，面烧个里啦，白的色，娘的色。出车来的蓝毛队的个里手嘛高原变淡里的蓝飘个里里啦。斯莱米一表嘛的车问个呢蓝多的圆圆娃娃个里啦。独个里的牛逼独我嘛蓝的派淡淡车路不空里白娘露露在身西边别个里脱拉的很个里啦。这时候啦没看表耶，人哪啦，狗笼啦，啊蛋啦，汗啦，啊吃熟啦，酱的呀啦，啊酒的呀木啦，路人家表你家啦吧，这个人啊，如果把那是家务到笼笼老老家家那那表的拿来请个傻逼，木拉瑞没面子哦，碰我我破，你呀讲的苦呀个的说啦，被别人性格嘛。表人没家不话不，结束了，白干了，被十件好样嘛来没看表演，下件呐，右件呐，半三件呐吧，二里的伢个嘞，一人伢里路吧呗，没看表见那个几笔，轻松的来路，甜蜜的好么好，哪都看变身咱们的吧不，忙得来没有的时候，某伢里哈。阿龙个表的七八百，
นี่ป้อมยาสวากระเดะก็ไอ้แม่นมีป้อมยาสวาหามันตะเลมยุตะเนียก็สะสินบ่มามีอ่องออกมากายินสุยินเนี่ยกระเปียรวยโพพันธุ์ตั้วแก่จ้าบาเดป่วยปีมีเป้ลูกก้าไล่รวยเข้าเต็งเนี่ยอธิไม่อยากป่าวอะดิกระเปียรวยหาฉะชิ้นกวยเปี่ยวตั้วจ้าเปียนเนี่ยดาใบแม้อะดิกระเปียรวยหาลอกกายินณะลงนาเดก တနေရာမှာအားလုံးစုယုံနေကြတယ်။သွေးကြောထဲမှာလက်ပတ်နေကြတယ်။နှလုံးသားထဲပြန့်ဝင်နေကြတယ်။လောကရဲ့ရင်ခုန်တန်းတစ်ချက်ကြားရတိုင်းအဲ့ဒီကြပြားတွေအားလုံးဟာတီဆိုကခုန်နေကြတယ်ဆိုတာလူတိုင်းသတိပြုမိမယ်မထင်ပါဘူး။တေဆုံးကွယ်လွန်သွားကြတဲ့အငြိမ့်မင်းမီးကြီးတွေလည်းအဲ့ဒီကြပြားတွေထဲမှာရှိကြတယ်။မခင်ပြူကပါဆိုပါ။ อนุปัญญาโซรามะขินปิゅเยอลุบาจนอเปียวบี้บาบีกอลุโซราญาเปียวตัดเดเล็งเปียวตัดเดดาใบแมอคุดีตะคาจนอมะญาบาบูจนอฉิตตามะขินปิゅโกบาเวลันตองอะยะตะบามาวาปัตตะลาดันคะเตเดคะโอโอจายาติวายั่วเนลักขะทิด้วยไลติอะคาไร ว่าเหยาะปอลักขะจ้าไล่ที่อคาไรยิมมาปอกกวยหมู่เมียผิดปออีเวทนาอีนาจินสวาดออภิเป็ดที่เป็นเลียนนิดโลเวก้องลาฉีทีตองตองยันต้องเงินเนี่ยม้อเลออเวจูติคองยิมมามองญูญูไซไซเวไมไมเลเปลี่ยนไหลตามาลาจั่นๆติงเนยวะตันฤ ສົມຍາຍຊິອູຕາຫັນເລຕາສັນທູຕັນຍາໂຕອຕົ້ມມາຫມောင်ລ້ວນຫຼັດຕີເບດໍອຂາມະລັມມະມາຮູຈ້ານໃນຕູດີຕູລັມມ້າໃນຈອງມະຕີອິນຈິນບັ້ນໃນເປນລົງເວເວປ່ນໃນອີດີນຍາມາບດູຫຼາຢູ່ຈົກກູປິດຊະຖ້າແກ່ຕະນີອະທິຈັນຫມູອາໂກແມ່ຫມູບາສູບາມະ မတက်နိုင်မှုတို့သည်စင်တာတော်ကျွန်ုပ်၏လေပင်ပေါ်သို့အရှင်ပြင်းစွာကြားရောက်လာသည်လောကတည်းနိုးပြီလားတနေ့တစ်ပြီလားတနေ့ဟောင်းသွားပြီလားမသိပါတော့အလေမောတယ်မာရဲ့သူတို့ဘာလို့ကျင်ကြသည်လဲဘာဖြစ်ချင်ကြသည်လဲကျွန်ုပ်ဘာကိုမှမလိုချင်ပါဘာမှမဖြစ်ချင်ပါဟုလင်ညာ၍ပြောလိုက်တော့အခါ ကဘာပေါ်မှာအဆက်မဲ့သူတယောက်တိုးသွားပြီ။အိုးလှလွန်းလှလွန်းပါသည်။မိမ့်မစတုံးရောက်ကိုတွေ့ရ၏။တစ်တာထဲမှာငွေအစင်းရောင်13ခွေနေသည်။ဘဲကိုသွားကြမည်နည်းကျွန်ုပ်ကိုပေါ်တော့နူးညံ့တော့ပန်းဝတ်ဆံများဂရိဘာပွန့်ဖက်များမိုးကဲ့သို့ဖွဲရွာကြလာသည်။ ကျွန်ုပ်တကိုယ်လုံးပွန့်ဖက်ဝတ်ဆံတွေဖုံးထွားတော့သည်အနီရောင်ခတ်တာဗျာပွန့်ဖက်လံ၍ဖူးပွန့်နေကြ၏အချိန်ခုနှစ်မိနစ်ဆက်သွားပါပြီမောလာချီရဲ့မောလာချီရဲ့တောအုပ်သည်ပိုရွေ့ပိုရွေ့မှောင်လာနေသည်မခင်ပြူယူစနာမခင်ပြူ လွမ်းလိုက်ရတာမခင်ပြူရဲ့အောင်မြင်တာတွေကြီးမြင်တာတွေကြော်ကြားတာတွေအခုနေကျုံးပေးမှာလေတဖြူဖြူရှိနေမှာပေါ့ဘယ်တစ်ပင်စိမ့်မုံထဲမှာမတူတဲ့ထနောင်းမင်ဖြူဖြူတွေရဲ့အရေးစိမ့်မှာမခင်ပြူကျွန်တော်လက်ကိုရရဲသွဲပါချစ်တဲ့ဆိုတာလက်ချင်းသွဲပြီးရည်ရွယ်ချက်မရှိဘဲလမ်းလျှောက်ခြင်းတမျိုးပဲလို့ကြားဘူးတယ်ကြည်စမ်းမခင်ပြူ ကောက်လိုက်ကွေးလိုက်ညှက်လိုက်လှောက်ရှားလိုက်တာနဲ့လောကကိုအသက်ရှူတခဏရက်အားစေနိုင်တဲ့လက်ချောင်းဖြူဖြူသွဲသွဲကလေးတွေဒီလက်ချောင်းကလေးတွေလှောက်ရှားရင်ကွေးညွတ်ကော့ပြန်တဲ့လက်နဲ့ဆက်လိုက်တဲ့ကြပြားတွေကိုကျွန်တော်မျိုးလုံးထဲမှာဒိန်းထားတယ်တည်လားအောင်ပင်လဲတာဒီယိုးမှာရွှေမုန်းတွေညို့ပြီးမခင်ပြူ မိုးရွာမယ်မထင်မိပါလို့တပတ်ကလေးမပါပေမဲ့ကျွန်တော်ရင်ခွင်မှာမိုးခိုလို့ရပါတယ်
Mori de laida. Moyar and nego tria laida. Socha yan yuere la pay zangle at the same summer. Neon jiggle to sell lanide. Moza mobo and kalagago, chalare neon gia. Makimbu, pionane, take to rabe. Chno nama, tisa medule, wine wine lenny like jara. Basina malulu, Makimbu garo, piolene. Eddie kama, Makimbu, three yare. Bamaro masai muli. Dabe me, chno jai soniga, shin orma joye. Soji ye, zia ye, baji on sune, kim on ye, same bira ye. Lilla quin ye, brow ban ye. La pay ye chu bo ja ye. Kibo gi da ye, makin bu ye. Nyaro, nyada. Majai so yarega, hey han chira ye. What the hapossi ye, the mori a se ye. Daddy aranza weepan ye siya ye. Gong cho tai da ye. Manalu mu ye. Dazin ban ye. Dambao tame ye. Ani yang ye, nega myama ye. စင်ရွှေရတနာရဲ့ကြိုက်တာတွေမကြိုက်တာတွေပြောမဲ့တာပြောရတာပါတကယ်တမ်းကြတော့လဲဘာမှမဟုတ်ပါဘူးကိုဘာမှမဟုတ်ဘူးဆိုတာမသိလိုက်ခင်ပါပဲဘဝဟာနေကုန်းချုပ်သွားတာပါပဲဘဝဆိုတာနေဖို့လားနေဖို့ထိုင်ဖို့ပြင်ဆင်နေလိုက်ကြတာ သူတို့တွေရဲ့မဟုတ်တဲ့အလုပ်တွေကိုကပအပြင်ဘက်ထွက်ပြီးခက်ခွာခွာကြည့်မှမြင်ရတာမဟုတ်ပါဘူးတဲ့ဒီတစ်ပင်အောက်ကကြည့်ရင်လဲတကယ်လို့ကြည့်တဲ့ရင်ပေါ့လေမြင်ရပါတယ်တဲ့တယောက်ယောက်ကကျွန်တော်ကိုပြောဘူးတဲ့ပြောပြီးတော့သူလဲနေစရာပြင်ဆင်ရအောင်မယ်ဆိုပြီးထွက်သွားပါလေရောရဲတော့အရေရတာပဲဘဝဆိုတာစကားကလေးကမှားလာတယ်ဆိုတဲ့အကြောင်းရန်ပေါ်ဆက်ကို ဖတ်ဖို့မလိုပါဘူးအစကတည်းကတည်တယ်လို့ကျွန်တော်တို့ထင်တာပဲဒါပေမဲ့ဖတ်တော့ဖတ်ကြည့်ပါတယ်ဖတ်ရှင်ပေါ့လေကြော်ချားလာတဲ့သူ့ရဲ့ ဒါပေမဲ့မခင်ပြူအဲ့ဒီညာကမခင်ပြူဟာဘောကျွဲတွေလက်နေတဲ့အဖြူရောင်ဝတ်စုံနဲ့ကျွန်တော်မျက်စိထဲမှာတော့ငှက်အဖြူကလေးတကောင်ခိုးပြူမာလေးတကောင်အမီကော့ကော့ထောင်းထောင်းထောင်းနဲ့ကျွန်တော်အတန်းနှလုံးရှိတဲ့ရင်ထဲကလှိုင်ကောင်းမှတောင်မှန်တစ်ဖြက်ဖြက်ခတ်နေသလိုပါပဲစင်စွဲရက်တောင်ဖြူဖြူကလေးကျွန်တော်ရှိရဘက်ကိုတဲတဲ့ညွန်ပြီး မိဘပေးစားဒီလိုကြီးဇနီးရပါစေဆိုတဲ့တခြင်းကိုမခင်ပြူဆိုခဲ့တယ်နောက်တစ်နှစ်မှာပဲမိဘကပေးစားလို့ကျွန်တော်ဇနီးရခဲ့တယ်အချက်မပါတဲ့အိမ်တော်ရေးဆိုတာမတရားဘူးတဲ့လူတိုင်းပြောကြတာပါပဲဝတ္ထုဆရာတွေရောက်ရှင်ဆရာတွေဆိုရင်တိတ်ပြောကြတာပေါ့ထက်နေပါပြီအဲ့ဒါကပရမတ်တရားတစ်ခုလိုပရမတ်ထတစ္ဆာတရားတစ်ခုလိုဖြစ်နေတယ်ပြောလိုက်ကြတာဟိုမှာမခင်ပြူမိုးရပြီးစားခဲရောင်ထနေတဲ့ကောင်းကင်ပြင်ကျဲကြီးကိုပြန်ပြူတအုပ်ဖြတ်ပြန်သွားတာလှလိုက်တာကျွန်တော်အဖို့တော့တခြားလူတွေအတွက်တာဝန်မယူနိုင်ပါဘူးကို့အတွက်ကိုယ်တော်မနဲ့တာဝန်ယူရတာ ကျွန်တော်အဖို့တော့အချစ်မပါတဲ့အိမ်တော်ရေးမတရားဘူးဆိုတာတဘောမပေါက်ပါဘူးတီရကိုကျွန်တော်လက်ထက်တာမိဘတွေပေးစားလို့ပြီးတော့ကျွန်တော်သူ့ကိုချစ်သလားမချစ်ဘူးလားဆိုတာစဉ်းစားချိန်လဲမရလိုက်ပါဘူးလေးဘက်လေးတန်ကတောင်ကြီးလေးလုံးပြီးကြလာသလိုရှောင်မရတဲ့မိဘဆွေမျိုးအတိုင်းဝန်ဘာညာတွေစုပြုံဖိညှက်ပြီးတီရနဲ့ကျွန်တော်ကိုပေးစားလိုက်ကြတာပါပဲ အဲ့ဒီတုန်းကကျွန်တော်ညှို့မကြိုးစားမိပါဘူးတီလာဟာတိတ်လှတဲ့မခင်ပြူတိတ်ကိုလှတယ်ရှာရှာပါပါရရက်ဆက်ဆက်လှတယ်မကွယ်မဝတ်မလိမ္မညာပြောရရင်မခင်ပြူထက်
ตัวอัลลามาจีโน่เทโน่ตะเกะเปียมิชิบูเต็งลาดาเบ้พี่รอเลยจีโน่อยู่ซากะฮ้อเงงเงกระเดะกะชีเกะดาฮะไม่มาเดียวมาเยอะลาบูกะอดีกะเบ้ใส่ลาบูโซดาตามะญะอะรี่อยู่ซากะคันไกมามาเบ้เดียวยอกกะมะจีเน่ลุญีลาเลียนซอระกะตะลาเลียนจีโน่นายอองเปียวนายจีมาเปียวนายเบ้ ดาบิเม่เอริอยู่ซาโกรอมะซ้นล้วนနိုင်ဘူးเปนเลเปียนมาณีวนตွားတဲ့မြင်ကွန်းလှတာရေစက်ကတဲတော်ဖွေးဖွေးပြက်ပြက်လှတာဘရောက်ပင်ကပင်လုံးပွန့်လို့လှတာမှန်းညို့မြင်မာတဲ့တောင်စင်တန်းကြီးတွေလှတာအုံးမင်းအုံးလက်တွေပေါ်မှာကြနေတဲ့လာရောင်ကြီးလှတာအဲ့ဒါမျိုးပေါ်တီလာလှတာ အဲ့လိုပါပဲကျွန်တော်အဖို့တော့လက်ထပ်ပြီးလို့နှစ်ရက်ခွဲလောက်ကြာတဲ့အခါတီတာကျွန်တော်ကိုမေးတယ်သူ့ကိုချစ်လားတဲ့ကျွန်တော်ဘလို့ဖြေလိုက်တဲ့ထင်တယ်လဲမခင်ပြူမဆိုင်မသွားပါပဲတီတာကိုတိတ်ချစ်တယ်လို့ဖြေလိုက်တယ်တီတာပြုံးပြုံးကလေးကျွန်တော်ပခုံးပေါ်ကောင်းတင်ပြီးမျက်စိမိတ်ထားတယ် အဲ့ဒီအဖြစ်ကိုပေးလိုက်ပြီးတဲ့အခါလောကကြီးတစ်ခုလုံးတိတ်ဆိတ်သွားတာကိုချောက်ချောက်ချာချာခံစားလိုက်ရတယ်ကျွန်တော်တို့အခန်းထဲကလေအေးဆက်တန်တက်ပြားချင်းချာမှာလဲလင်းနာယွန်စတက်ရဲ့တခြင်းတစ်ပုတ်ကိုခတ်တိုးတိုးဖွင့်ထားသေးတယ်လမ်းပေါ်မှာသွားလာနေတဲ့ကားရံတွေလဲခတ်တဲ့တဲ့ကြားနေရတယ်ပြီးတော့ဒီရာရဲ့တွတ်တွတ်ပြောနေတဲ့ချစ်စကားလေးတွေကိုလဲ ပူနွေးတဲ့ထွက်တက်တဲ့ရောရှက်ပြီးကြားနေရတယ်။ဒါပေမဲ့သူ့ကိုတိတ်ချစ်တယ်လို့ပြောလိုက်ပြီးတဲ့ခဏကျွန်တော်ခံစားမိတဲ့တိတ်ဆိတ်ခြင်းဟာဘာနဲ့မှမတူပါဘူး။တတက်မှာတခါမှမခံစားဘူးပါဘူး။တလောကလုံးတိတ်ဆိတ်သွားလိုက်တာကြောက်စရာတောင်ကောင်းပါလေ။တီတာကတိတ်ကျင်နဲ့တိတ်ပျော်သွားမှာပဲ။ မပြောတာကကျွန်တော်အင်မတန်လှတဲ့တီတာဘာမှပြောစရာမရှိတဲ့တီတာကျွန်တော်ကိုသိချစ်ပုံရတဲ့တီတာသူ့ကိုကျွန်တော်ပိုင်ဆိုင်လိုက်ရပြီမနေ့ပိုင်းဆေးရုံကြီးကိုလိုက်ဖို့နေ့လယ်ပိုင်းထမင်းစားဖို့တွားကြပြန်ဖို့ညနေကျတော့ရွှေပုံသာလမ်းကသူ့ဆေးကန်းကိုလိုက်ဖို့ဆေးကန်းပိတ်ချိန်ပြန်ခေါ်ကျွန်တော်အလုပ်ကဒါပါပဲ ကျွန်တော်ဘဝမှာဘာမှမလိုပါဘူးတော်တော်များများပုံနေတယ်အပေါ်ဆုံးကတော့အချိန်တွေပဲတလောကလုံးအုပ်အုပ်ကြက်ကြက်အလုပ်တွေရှုပ်နေကြတဲ့အချိန်မှာကျွန်တော်ကအချိန်တွေကုန်ဆုံးအောင်ကြံရဖန်ရတဲ့အလုပ်ကိုလုပ်နေရတယ်ကျွန်တော်ပျော်သလားလို့မေးလိုက်ရင်ဘာဖြေရမလဲစိတ်ညစ်စရာတော့ကမရှိတာကိုပျော်တယ်လို့ပြောရင်တော့ကျွန်တော်ပျော်တာပေါ့ ကျွန်တော်အင်အောင်ရေးတာယာသလားမေးရင်လဲတာယာတယ်လို့ဖြေရမှာပါပဲ။ဘာပြဿနာမှမရှိတာ။အရာရာအစဉ်ပြေချောမွေ့နေတာကိုတာယာတယ်လို့ခေါ်ရင်တော့ကျွန်တော်အင်အောင်ရေးဟာတာယာနေတာပါပဲ။တိတ်လာတဲ့တီတာဟာကျွန်တော်ကိုတိတ်ချစ်တယ်ဆိုတာခံစားသိရှိလာရတယ်။အဲ့ဒီအချက်ကိုဘယ်သူဘလို့မွေးမြူယူတယ်လဲကျွန်တော်ခုထိမသိဘူး။ ကျွန်တော်သူ့ကိုချစ်သလားမခင်ပြူအဲ့ဒီမေးခွန်းဟာတစ်ကနေပြန်စားတဲ့မေးခွန်းမျိုးထပ်ပိုတယ်တည့်ရဲ့ဟိုဘက်တည့်ရဲ့ရှေ့မှာဘာကနန်းများရှိသေးလဲအဲ့ဒီကစာရမယ်ချစ်တယ်ဆိုတာဘာလဲမခင်ပြူချစ်တယ်ဆိုတာဘာလဲကိုမှရေရရာမသိဘဲနဲ့တိရကိုကျွန်တော်ချစ်သလားမေးလိုက်ရင်အဆင့်ကျော်နေပြီပေါ့ ကျွန်တော်ဘလို့လို့ဖြစ်မလဲချစ်တယ်ဆိုတာရယူခြင်းပိုင်ဆိုင်ခြင်းတက္ကဝပန်းမွန်ကလေးလို့လှတဲ့မတ်တီတာကိုကျွန်တော်ရယူပြီးပိုင်ဆိုင်ခဲ့ပြီကျွန်တော်သူ့ကိုချစ်သလားကျွန်တော်သူ့ကိုချစ်သလားဟန်ဆောင်ခြင်းများကိုအည်ကြွေလောကဤနိုင်ရာအားတုံလင်းညဉ့်ဉန်းစေသူကိုဖန်ဆီးခေါ်ဆောင်ခဲ့ကြပါ ကျွန်တော်တို့မှုသားရှင်နဲ့အပြည့်ရှိပါသည်
chi a sane a songo mati de dole. Han sound all yet did at kugo, maluemadi chet than quaya jaw. Chino gong gong tibati. A man sends it, but do ma bama maho jabba. To a chuggle do gabin satin twishy lehan, jawa gai todo, sozo on the bama maho ba. A cho lumia a samachi don yoga, she e. Dudo Bazama, Maswara legend, Tado Jena Yadi. The Cardians, the Galomiadi, Miego Query, Wagnep of Lada E. Dania Landi, Awayan Talkbado, Donya Talon Tedo, Mosho Wondwa E. Do Dinenya, Pema Camile. Nene Gendi, Sidado, and then Piano Ne. Laku, Tway, Yay, so can we? Chenone to a mo out coyada sinjan the chow. Shiny miapin, chojilia. Mozamia timando a car, shun I nega. Gango jamia, chenol laku, shaye dweba. E loca run a gonzon the dia nijindi. Mayo tajimin, pitjow. Loca ga, chenol a pioja kedigo. May dwabi. So, Chad or LePage sang Lima, do Chichang Pioy, Locado call you Trappy Dajin Digo, do Dibo Gaumati. No, a children Emma, Mibon Ben Biamia Shijang, Shomavi. A new Pina, Sodima, Dira Yazinlo, Emia Tihu, so Yosaka Shidole, Dira Yazingo, Geno Mami, a doy Buba. Geno Bega Lay, Bego Dami Le. Geno Isiadi. จอจีผิดอีเสียชื่อก็ตั้วเนี่ยมาลอกอีอสุญญาตะเนียหนอมม้าเหมี่ยวตื่นไหนบ่ดวนเสียเนี่ยจนเราสู้มามีตองสีก็โมรี่ญูลาเปลี่ยนไปเบยเมียช่องนี่ตะเลยมักขึ้นปิ้วเยมันดลีอะเต็นเน็บเป็ดเลยสุปวยเป้ชื่อเดโลใส่เมี้ยงก็เปล่าเลย General Mandalay Ramahope, Mandalay Tingo, Samianet Manager. Yet up, Billy at two. Makin Bugu, special Pitare Lule, Pure. General Yene, Blue Pitamale Sura, Senza Chizan. A chisura, Bama, Kumatia, Bime. Makin Bu Jaro. They chit a little tinny day. General Bella, one damale. Mandalay Dema, Jusana, Makin Bu, Game, De. Chicheno, any nigga, ya ah. Dida was a bit lap, genesai, like Puyare. Julep Yomotabu. Sima Taga be Nama Biancome, lesolem ya. The Kushiaga, Dida ha dilu neaute, a du neare ya ah so ye. Genovo, Missy Oga, a piano camu. Do a low dware a carle, genovo, carre called Dwachene. Dano ya car, Belulu. Lemma, swabby, shejo glade, take or dwachene. Jinago take off Dana in law. Judy Goma, 8 pound Gigi, choked that tire, Gamala Lule, Pure Ye. Jo Jago, Messi Alga, a Piamacan Jenaha, same chara la, they chitala. Jinago do say chare. Jinoga le whiskey, Taudaye, Billy and Turaye, Bolongwe, Chira Yega, Luelo, the cha, show show, we will machine babu. Jinoma, imitan lare. Imitan swemasia, gone. Imitan, to dee to da, lote de, dea shine bebe. Ellie, Danez, a bear, a lapin zima, tie soundy la yare. Biro, the car mugo got two thing agent ya, shangon la lu, dwa puide, like doa yare. Ari amyotamigo kobi nyaza sare, pian po yare, nya kuna yu, toba yo. Makin Bune Luera, say Tema Macon Lida. Davi Mele, Batanai Male. Mandalay Dinga, Nippele Boy, Nayasa Lemelopu. Makin Bule, Nakasa, Kama Mahoku. General say Macon Lida. Nya Guna y Impian Yalu, a day tea, say Tema Blue Pinny Mandu. Setana y la Apio Dware Tema ye. Eh? Sedana yi ti, makin pune lueyara.
谁没搞木？一表多少？就那一卖没卖得乎？一表内容个白得里也么嘞？没那毛脸咯？就那阿妈表也嘛啦，没看表，就那的地面也照顾。哎呀个，努来努哟，我内容个等下进来，稍稍细细包吃啦嘞。面灯也，胶毛也，一个也，我家也，把单点。过单论耶，白的里亚钱虚了么嘞？老爷对马嘞，就那没得的骗你嘞。这卡的卡了的里亚耶，第六马尾哩，那没看表，门的里变多的苏拉加来亚嘞，变多了嘞，比多了呗。莫讲了，上午包比输赢呗，门的里嘛，人白的千金得了没苏拉，啊，第二了，等你的卡包了得耶。Hello, come, you maro, makim yogu, the diyararo, maho babu, danta mida. Makim yu gara sura legu, chan chan ee zasim bega, neji nejine, danta mumu. Nina lara ne mia, ee daga pulare. Puema bibazine, puema bibazine, oh lo, shinema lo shayare jara. Ela riga, sa tulu mia babu.巴路来说了，地老干嘛？就是那没看表，那样没洗六八百。这天就，这张某嘛，没看表过，对单单没二八百。李来嘛，我还变罗苗拉的八马人，是看呢，单八的拉的，金老呢，阿里单里嘛，你一在对对苦路，阿里钱嘛，金老哈，金老看来嘛，比你有几年嘞。也是嘞，宣扬每个嘞，虽然俺们哈，阿个啥旁边都个嘞，比来近那里耶。代表呢，虽然是个嘞对，楼下边端里啦，几爷呢，没看表演，他们拿开来包，他们拿票票机，我家大房过，面内没得。这边端了哎呀，我家了，他拍来一千样少里嘞，地上也没有个嘞。花花念到南来的卡马罗，没看表过，这里没压了，慢慢呗。大妹妹没看表演，哥娃啦这边渐渐看看妹妹的美观的酷，就那表表妹，七八的么八五八年么对五，酷了，对啦就那个对七的，哎那也大压的。地那个吃的拉没得卡牛嘛，啊皮下都三围围比了，都酷酷个每个老的围外碰欧抓的路牛，啊皮表乖抓来得，没看表个吃的拉路没得卡，啊皮下不是偏老偏没要看，现在个皮皮抓皮，没看表个就那吃的，不老来闲喽，没么老啦，啊没呢没看表。吃的熟了，先别不好乎，得的吐不好乎，先别落来下钱嘛下没，吐这下得的来洗钱嘛洗没，洗来他哦上了岸来撇钱嘛撇没，大妹妹，吃大哈，吃大吧呗，吃的熟了，吃大吧呗，没看表。内文间等到千里，隔壁撇一。你娘娘，你们该哪嘛？你老娘的，隔壁屁！大早上我去一苏州站的，隔壁屁！我啥呀啦？家里屁多，这大西边很的，隔壁屁！三年家嘛变了十多，最爱家的，隔壁屁！那看罢了，不是被查到阿表的，隔壁屁！阿妹一客人的，隔壁屁！阿佩就背到心里讲的欧弟，隔壁屁。可样样的夸班的隔壁屁。三度变的的米勒的隔壁屁。哦嘿也莫你的等爱情一面哈的隔壁屁。十八天的隔壁屁。哎呀阿龙的隔壁屁。麦克表的隔壁屁。隔壁一月间的一月节度要昂不上蒙古
အပန်းတကြီးရှာဖွေနေကြတော့သူများကျွန်တော်နဲ့ကြံတပြေတဲ့မထိုင်ချနဲ့အပြင်ဘက်မှာနုပြို့တော်နှင်းစီပန်းရံများကြိုင်လိုင်းစွာကုခန့်လွမျောလျက်ရှိသည်အခန်းသွင်းကအန်စွဲထဲမှာဘိုးဟတ်တကောင်ပြို့ဟောင်းတစ်ဆောင်နဲ့ပင်အပ်တထုပ်ရှိသည်လူတယောက်ဒီကြပြာဆိုတော့အရာကိုဓမ္မဖြင့်နှုံနှုတ်ဆင်း၍ဤကြပြာကောင်းလီဟုပြော၏နောက်တယောက်ကကြပြာကိုမတို့မထိအဝေးကကြည့်၍ကောင်းတည်ဟုပြော၏ထိုလူနှစ်ယောက်စလုံးကိုကျွန်ုပ်စကားစဉ်တင်၍ကွံ့မြတ်လိုက်ပြီကြပြာဆိုဒီမှာမိသူအတွက်ဖြစ်သည်ဟုမိမြပင်ပြောချစေကာမူညံတိန်သူများအတွက်မဟုတ်သည်ကတေကြ၏ဤလက်ဖက်ရည်ခွက်ကိုပြန်ယူသွားပါလေကျွန်ုပ်အိတ်တော်မီပန်းပေါင်းတရာစီဖြန့်ပတ်၍ပြတင်းကိုဖွင့်ထားပါဟိုလိတ်ကအရာအားလုံးတွင်ကြပြာရှိသည်ဟုပြောဘူးတည်ဆန်းတော်အဆန်းသာလောကကြီးမှာဆရာဝန်တွေလည်းဖျားသက်နာတတ်ကြတာကိုတနေ့ကဆိုနည်းနည်းတော့ကြာပါပြီမသိတာဖျားတယ်တော်တော်လေးဖျားတယ်အပူရှင်ကြီးလွန်းလို့ထင်ပါရဲ့နဖူးကလေးပေါ်ရေတပတ်ကလေးတင်ပေးရတဲ့အထီးပါပဲဒူနဖူးကလေးပေါ်မှာရေဆွတ်ထားတဲ့မွေးပွားလက်ကင်ပွားလေးအသာအရာတင်ပေးရင်သူ့မျက်နှာလေးကိုငေးကြည့်နေမိတယ်တိတ်တနာတာပဲကျွန်တော်ရင်ထဲအလိုလိုပြည့်ကျက်မွန်းတိတ်လာတယ်ငိုချင်းတလိုလိုပဲဖြစ်နိုင်ရင်လူချင်းလဲပြီးဝေဒနာခံစားလိုက်ခြင်း ਨੇ တကယ်ပါမတဲမကွဲညှင်းညူပြီးကြောင်ကရန်းတွေတောင်ပြောလာတယ်မခင်ပြူခေါင်းထဲမှာမိုက်ခနဲဖြစ်ပြီးမျက်လုံးတွေပြသွားတဲ့အံ့ဩမှုမျိုးကြုံဘူးလားလျှက်စစ်ဓာတ်အလိုက်ခံရသလိုလန့်သွားတာလဲပါမယ်မခင်ပြူမတည်တာဟာကြောင်ကရန်းနဲ့အပူရှိန်ဖြစ်ပြီးပြောချင်ရာပြောနေတဲ့စကားတွေထဲမှာပါပါလာတယ်ထင်လဲကိုကိုတဲ့မတည်တာကျွန်တော်ကိုကိုကိုလို့ခေါ်လိုက်တယ်ကိုကိုတဲ့ကိုကိုမခင်ပြောကိုတိတ်ချစ်တလားတဲ့ကျွန်တော်တကူလုံးအစိတ်စိတ်အမှမွားကွဲထွက်လွန့်စင်သွားတယ်လို့ခံစားလိုက်ရတယ်သူ့ကိုကိုဟာမခင်ပြောဆိုတဲ့ငိတ်မင်းသမီးတယောက်ကိုချစ်နေတာသူသိနေတာကိုအချစ်ဒီဤကမ္ဘာလောကတွင်အကြီးကျယ်ဆုံးသောဟောက်ရောင်ထင်မှားမှုဖြစ်ကြောင်းကျွန်တော်အားပြောကြတော့တတနိကပါမောက္ခအိုကြီးဒီကြောက်ဖြူတာလေကားတဘော်တွင်ထိုင်၍ငိုက်မြည်နေ၏ဘယ်ကစား၍ဘယ်မှာဆုံးသည်လဲအချစ်ဆိုဒီမှာအစလားအဆုံးလားအစားနဲ့အဆုံးဆိုတော့စကားညက်ဤအတိတ်ပဲကိုတိတိကျကျတိလို့လှပါသည်တောင်ပင်လေတိမ်ဆွမ်းမှာမိုးရေညှို့လာပြန်ပါပြီဒီနေ့မနက်ဘာစားထားတလဲလူအချို့ကိမ့်မုံစားဤလူအချို့ပီတိကိုစားဤလူအချို့အာလူးစားဤလူအချို့ကြော်ကြားမှုကိုစားဤလူအချို့မနာလိုဝန်တုံမှုကိုစားဤဇောဇောအောင်ဒီမှုရာများကိုစားဤပေါ်ဝဲနန်းစော်နေတော့ခရွန်းကိုရှင်နဲနံပါတ်5ရေမွေးဖြင့်ဆဲကြောပလုတ်ချင်းလိုက်တော့အခါလောကဒီအတွေ့အကြုံရင့်ကျက်စွာပြုံး၏လူဦးရေအများကြီးတည်ဆုံသွားကြပြီသူတော်စင်တွေအာဇာနည်တွေသူရဲကောင်းတွေလူရုပ်မာတွေတစ္ဆာဖောက်တွေဖန်တီးသူတွေဖြည့်စည်းသူတွေထဲ့ဝင်တဲပိုးသူတွေဖြက်စည်းသူတွေအတရေရုပ်ရော့စေသူရောသူတွေညဉ့်ညမ်းစေသူတွေလူပေါင်းများစွာတေကြားလှပြီဇောဇောအောင်မတေသေးမတေသေးသမျှနေသေးကြအောင်ပေါ့မြောက်အကောင်20ဒီရှင်အော်မော်ကျော်တော်လာကြီးကိုတံပြန်ရွတ်ဆိုနေကြ၏ကျွန်ုပ်ခွေးတကောင်မွေးရအောင်မီနာတာရှာစကင်စကီကိုစပက်ကြီးမွေတကောင်ရစ်ပတ်ထား၏တခါတရံရဲစရာဟာတာများသည့်မရေရာအရေရာဆုံးဟာတာဒီကျွန်ုပ်ဤအချစ်ဖြစ်၏ကျွန်ုပ်ဒီအချစ်ဖြစ်၏ကျွန်ုပ်အားအချစ်ဖြစ်၏ကျွန်ုပ်၌အချစ်ဖြစ်၏ကျွန်ုပ်တွင်အချစ်ဖြစ်၏
ကျွန်ုပ်ကိုအချစ်ဖြစ်၏ကျွန်ုပ်နှင့်အချစ်ဖြစ်၏စနေကြိုး၏တတိယမြောက်ခပတ်ထဲမှာကျွန်ုပ်၏ဒဏ်ရာရေးစာအုပ်ကိုတင်ထားသည်အဝါရောင်တိုက်တလုံးကဆောင်းနေပါကျွန်ုပ်ကိုလာ၍သူ့ပနေတော်သူများသည်ကျွန်ုပ်၏နောက်ကသာရှိ၏အမှန်စင်စစ်ဘသူမှဘာမှမဟုတ်ပါဂျင်းချွာ၏ယူလီစီ1864 အမောအချစ်အမိပညာများရာဖြစ်၏စာမျက်နှာ285ဝါကျွားဟန်ရေးပြလိုက်ခြင်းသည်တရက်မျိုးကောင်းမှဲ့မှဲ့တလုံးထက်ချုံမြင်၏ဂျက်ကေရိုဗက်၏ဝတ္ထုကိုဖတ်ဖူးပါသလား ပါနေကူလာနရီတီနဲ့ဆတရီအော့ကွန်စတီရှန်နဲ့ကွဲကွဲပြားပြားခွဲခွဲခြားခြားတည်ရလားကျွန်ုပ်ဒီအများသူငါဤမုံဒီအမြင်ကခံရခြင်းကိုဈေးကြီးပေး၍ဝယ်ထားရပါသည်မခင်ပြိုရယ်ယူဇနာမခင်ပြိုရယ်ကျွန်တော်ချစ်တယ်လို့ထင်ထားတဲ့အငိတ်မင်းသမီး ယူဇနာမခင်ပြိုရယ်တတိယလိုက်တာမခင်ပြိုရယ်မခင်ပြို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 မတည်တာဟင်မခင်ပြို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 မတည်တာမခင်ပြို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 
မခင်ပြူမခင်ပြူမတီတာမခင်ပြူမခင်ပြူမခင်ပြူမတီတာမခင်ပြူမခင်ပြူမခင်ပြူမတီတာမခင်ပြူမခင်ပြူမတီတာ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 မတီတာမခင်ပြူမတီတာမတီတာမတီတာမခင်ပြူရဲ့မတီတာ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 မခင်ပြူမတီတာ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 မခင်ပြူရဲ့မတီတာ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 မခင်ပြူဟင်မတီတာရဲ့တီတာရဲ့မတီတာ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 ခဏလေးနော်မတီတာချစ်စပွဲနုထွေးဤတော့အပြူမာကလေးကိုပွတ်ချီ၍ကျွန်ုပ်ချောင်းကိုဖြတ်ခဲ့သည်ချောင်းတစ်ဖက်တွင်သူ့ကိုထားခဲ့တော်လဲကျွန်ုပ်နေတော့နေရာထိသူလိုက်ပါလာ၏ထိုအခါချောင်းရိပ်သည်စီးသွားပြီအနုပညာလားအတတ်ပညာလားလူတချို့တောင်ပိန်ထဲပင်အောက်တွင်အိမ်တစ်လုံးဆောက်ရာတိုင်မထူဘဲအမုန်းမိုးနေကြ၏ကိုယ်အလုတ်ကိုရိုးရိုးသားသားကြိုးကြိုးဆာဆာလောက်ကြယုံနဲ့မပြီးသေးကိုယ်အလုတ်ကိုတိကျဖို့လဲလို့သေးကြောင်ကျွန်ုပ်ပြောခဲ့ခြင်းကိုမှတ်ထားဖို့မလိုပါဉာဏ်ပညာဖြစ်စေတတ်သောကိမ့်မုတ်တစ်လုံးဖုတ်၍ကြွေးကျင်ဆန်းလာသည်ကျွေးစမ်းချင်လာသည်အတင်းအဖျင်းပြောတတ်သူတယောက်သည်ရွှေရောင်အချီကိုဝှေ့၍လာနေပြီညံပြင်းစွာဖြော်ထားသောကော်ဖီတစ်ခွက်ဟူသောစကားရက်သည်မြမမဆန်ပါတိတိမြပြောတတ်သူရှိတော်လဲပြောရမြတိလူတွေကြီးလိုရေသည်လှုံရမ်းနေသောတရက်ပင်ခိုင်းပြားကိုခွေးဟောင်းနေသည်လွယ်အိတ်ထဲကပညာများသည်ကျိုးပဲ့တွင့်ချေလျက်ရှိသည်အစီအစဉ်ကြားနာမှုဟူသောစကားရက်ဤအတိဘယ်ကိုလည်းကျွန်တော်နားမလည်ပါအစီအစဉ်ဆိုဒီမှာရှင်းနေပြီးသောအရာလား
ตบหัวละน้องมาสีลาดาละตะขาสีไลดีเนี่ยน้าอเมียตีเนตีละสาวๆอังดีกาลานับปลาลงตัวสีเซมสีดูพี่นาเกะกาลาตัวสีเซมจูดินพี่เอ็ดอาการลุ่มไม่มีสีบาดเดือดละฉันน่ะนายตั้งยังเข้าดันจ่ายอีเนตเตโตกูรีโทเนตเตโตจันโอเนอี มีเมียจ้าจ้าเนี่ยมีกูพี่ตายยังจันโอเนี่ยสั่งยาเลยมีสาวอุ้งตะขาเหยียบพี่มีเรื่องมาลุ่มย้อนหลาเร่ปั้มมาเร่สักคนน่ะตั้มปัตลาเร่เจ้าหน้าดันเลยฮะเนี่ยยี่สิบตัวคู่ลูกเชนเอวูวันหลาเร่พี่พูดเรื่องมีอย่างออกมาทำไมอันนั้นพี่อยู่จีเวลูพี่ลูอาจีมาบอกจีเร่ แต่ยังตั้งแต่เนี่ยปงนักเวกรีบาเซนซ์มายุ่งมองเนี่ยหลายยี่ตัวท่านนี่เลยพวกเองไปจับผู้สีเดียวเรียกอันนั้นเต็มเต็มเลยเอี้ยมยันนี่เนี่ยสุดสุดเลยมีกูพยายามเลยเสียงอัตกะมีอย่างเดียวมาเปลี่ยนตั้งนี่เลยกับพยายามเล่าป่าเลยโยรุนเชิงสีเดียที่วันนี้จ้าเลย กาบาโซบากาเรสโซเรสโซราอนุปัญญาเชนุเยลูกบากาจาบาโซจาบาเอราลีอาลงโกเอออรีมิเทมาเทติงทาไลเมเปตันบีเปลูมิโอกามาบามาลูกไก่ลูกมิจาบาบูดูลาลูมาเชสซิลูมิจาบาบูดูลาลูมา จ้องเล็บพี่ลูกไม่อยากบาบูไม่เข็นผิวกับยามยาละอป่ามยาเนี่ยไม่เข็นผิวเอ้าดีเนี่ยเทมาสีดีอันนี้มันมียูสนาไม่เข็นผิวเสียวันดาวตาไม่ตีร้านเนี่ยบ้ามาต้องมีจ้าดอสาวๆเอาโน่ต้องยอก怪论大家的卡，都要，但是因为，建议开来的，下周周啊，就是那么看表。